ရခိုင်ပြည်နယ်မြောက်ဦးမြို့နယ်မှာအုပ်ချုပ်ရေးအမှုအဖြစ်တာဝန်ယူခဲ့တဲ့ဥပ္ပဘုံမင်းတိုက်ဟာဇန်နဝါရီလ30ရက်နေ့ကတည်ဆုံသွားခဲ့တယ်လို့သိရပါတယ်။ဥပ္ပဘုံမင်းတိုက်တည်ဆုံရတဲ့အကြောင်းရင်းကိုအသေးစိတ်စုံစမ်းနေဆဲဖြစ်ပြီးကားတိမ်မောင်းမှုဖြစ်တာလက်တလောသိရှိထားတယ်လို့ပုံနာကျောင်းမြို့နယ်ရဲတပ်ဖွဲ့မှရဲမှုဘာစုကအတိအပြုပြောကြားခဲ့ပါတယ်။ဥပ္ပဘုံမင်းတည်ဆုံခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးကဏ္ဍဦးသိရှိရတဲ့သတင်းအချက်လက်တွေကိုရခိုင်ပြည်နယ်မှာ11ရုပ်သံသတင်းတော့အခုလိုပေးပို့ထားပါတယ်။ဟုတ်ကဲ့ကဏ္ဍဦးတည်ရတဲ့အချက်လက်ဆိုရင်ဒီဇန်နဝါရီ30ရက်နေ့ဒီနေ့ညနေ6နာရီခွဲမှာပုံနာကျောင်းမြို့နယ်တောက်စိတ်ကြီးရော်နဲ့ရုံးပုံကြီးရော်အကြားမှာဒီရင်တင်းမောင်းပြီးတော့မြောက်ဦးမြို့နယ်အုပ်ချုပ်ရေးမှူးဟောင်းဒီဥပဘုံမင်းသိဟာဒီဆုံးရက်ပြည့်နေဆိုပြီးတော့ဒီကနဦးတရေရသိရှိရပါတယ်ခင်ဗျ။အဲ့နောက်ပတ်သက်ပြီးကျွန်တော်ကဒီပုံကျင်းမြို့မရေစခန်းမှုကိုမေးတော့သူတို့ကဒီလက်တလောအရှင်နေမှာတုံ့ပြန်ဖြစ်ဖြစ်တဲ့အတွက်ဒီကျွန်တော်ကိုဖြေကြတာမရှိဘူး။ဒါနဲ့ပတ်သက်ပြီးနောက်ထပ်ဒီပုံကျင်းမြို့နေရေတပ်ဖွဲ့မှုကိုမေးတော့မြို့နေရေတပ်ဖွဲ့မှုကတော့ဒီဖြစ်စဉ်ဟာမှန်တယ်။ဒီသူတို့ကားမောက်တာပဲသိရဲ့ဘလို့ပါကြောင်ဒီပြေဆုံးရတယ်ဆိုတာကိုစုံစမ်းနေစစ်ဖြစ်တယ်ပြေဆုံးတာမှန်ကန်တယ်ဆိုပြီးတော့ဒီဖြေကြပါတယ်ခင်ဗျဟုတ်ကဲ့အတည်ပြုပြောတာရှိပါတယ်ဟုတ်ကဲ့အခုတို့တည်တဲ့ဖြစ်စဉ်တွေမှာပေါ့နော်ဒီလိုဒဏ်ရာအနာတရားတွေဖြစ်ထတာမျိုးပြီးတော့ဒီတခြားမသင်္ကန်ဝယ်ရာတွေးရှိတဲ့အချက်လက်တွေရောတွေးတယ်လို့ကြားမိသေးလားဗျဥမာထိုးသွင်းဒဏ်ရာတွေပါတယ်ကိုပြောတာပေါ့နော်ညနေအုပ်ချုပ်ရေးမှူးဟောင်းပေါ့နော်ဥပုံမင်းတဲ့ရဲ့ဒီဝမ်းမှာဝမ်းဖက်ပါရင်ဖက်မှာထိုးသွင်းဒဏ်ရာတွေတွေးရှိရဆိုပြီးတော့လေတော်တိရှိရပါတယ်ဒါပေမဲ့အဲ့ဒီဟာနဲ့ပတ်သက်ပြီးအတေပြူရှဲတော့ဒီတက်ဆိုင်ရာကနေမရသေးပါဘူးခင်ဗျဘူမင်းတဲကမြောက်ကနေဒီစစ်တေကိုပြင်လာတာလို့သိရပါတယ်ခင်ဗျလက်ရှိမှာတော့ဥပဘုံမင်းတိုက်ရဲ့အလောင်းကိုပုံနာကျုံပြည်သူစေုံကြီးကိုပို့ဆောင်ထားတယ်လို့သိရပါတယ်ဥပဘုံမင်းတိုက်ဟာဇန်နဝါရီလ16ရက်နေ့ကဖြစ်ပွားခဲ့တဲ့မြောက်ဦးဖြစ်စဉ်နောက်ပိုင်းရဟိုင်းပြည်နယ်ရုံးမှာလက်ထောက်ညှဉ်းချရေးမှုအဖြစ်တာဝန်ထမ်းဆောင်ဖို့ဇန်နဝါရီလ19ရက်နေ့ကပြောင်းရွှေ့ခံထားရသူလည်းဖြစ်ပါတယ်2018ခုနှစ်ဇန်နဝါရီလ16ရက်နေ့ကရဟိုင်းပြည်နယ်မြောက်ဦးမြို့နန်းရကုန်းမှာ233နှစ်မြောက်ရခိုင်အချုပ်ချာအာဏာကျဆင်းခြင်းဝန်ထမ်းအောင်မိတ်ဝဲအခမ်းအနားကျင်းပပြုလုပ်မဲ့အစီအစဉ်ကိုအုပ်ချုပ်ရေးအာဏာပိုင်တွေကတားမြစ်ပိတ်ပင်မှုပေါ်ကျင်းပဝင်ရရှိရေးအတွက်မြို့လူလူကဆန္ဒထုတ်ဖော်တောင်းဆိုရမှာအုပ်ချုပ်ရေးအာဏာပိုင်တွေဘက်ကအင်အားသုံးပြီးဖြုတ်ခွင်းခဲ့တာကြောင့်ဒဏ်ရာရသူ12ဦးနဲ့9ဦးထိတည်ဆုံခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်